ပဲရရရောက်မမလိုပဲလာနေခြင်းလဲဆိုရင်ရောချိန်နဲ့မြန်လာပြီးလာနေလို့ဆိုကောလိဂျင်အန်တီအောက်ဆီဒန့်နဲ့အခြားတမိုးကြီးအဟာရများစွာပေါင်းစပ်ပါဝင်ဖစ်ရှာဟာအသင့်တော်ဆုံးပါပဲအနည်းလာပါနုပြူဖစ်ရှာကိုတနေ့နှလုံးမှန်တောက်ပါတမိုးထူးခြားသောသဘာဝရဲ့အလားတဆဖစ်ရှာဇီဖွန် Yeah.